ာတုံးကမီဆိုတဲ့ချက်ပဲမလေးတယောက်ရှိခဲ့ဘူးတယ်ဗျသူကနမနေလက်အောင်ယူလို့အေးလို့နဲ့မင်းမလာလေးတယောက်ပေါ့မင်းကလေးဆိုတော့ထုံးစံတိုင်းအာကိုရောက်ချောက်တယောက်တော့ရှိတာပေါ့ဗျသူ့ချက်နမေကကုတ္တရွှေတဲ့ကုတ္တရွှေကပုတ်ခေရောက်ချောက်တယောက်တော့မဟုတ်ခဲ့ပါဘူးတက္ကသိုလ်တရွှေဆိုတဲ့ကလောင်နမေနဲ့ဂျပန်နိုင်ငံမှာနမကြီးဆိုင်ဆဲတယောက်ပါပြောမယ်ဆိုမင်းကလေးတိုင်းကျူစင်လောက်တဲ့ရုပ်ရည်နဲ့အောင်မြင်မှုတွေဖန်ဆင်းထားတဲ့ရောက်ချောက်ကောင်တယောက်ပေါ့ဒီလိုရောက်ချောက်မျိုးကိုဖန်ဆင်းထားတဲ့မိရဲ့ဟာအပေါ်ရန်ကြည့်မယ်ဆိုရင်အရာရာပြည့်စုံနေပြီလို့ထင်ရကောင်းထင်ရနိုင်တော့ပေါ့ဗျာဒါမှလည်းမိရဲ့ဘဝမှာအကြီးမားဆုံးလိုအပ်ချက်ကြီးတစ်ခုရှိနေခဲ့တယ်ဗျ။အဲ့တော့ကတော့လူဘဝမှာအရေးကြီးတဲ့အရာတစ်ခုဖြစ်တဲ့ကမ္ဘာဆန္ဒပြေပေါ်ခြင်းလုံးဝမရှိခဲ့တာပါပဲ။ကုတ္တရှင်ကမိရဲ့စေမှုစာကိုဘယ်တော့မှမမြင်ခဲ့ဘူးလေဗျ။မိရဲ့စိတ်ထဲမှာတော့ကုတ္တရှင်နဲ့နှစ်ပါးသောလူတွေရဲ့စိတ်ဟာဘယ်တော့မှပြောင်းမသွားခဲ့ပါဘူး။ဒီလိုမိကလေးဟာနောက်ပိုင်းမှာဘယ်လိုဖြစ်လာမယ်ထင်ပါတယ်လဲ။ဆက်လက်မစခင်မှာတော့ကျွန်တော်ရဲ့ channel လေးကို subscribe နဲ့ notification နဲ့ရသေးတဲ့နေတော်ပြေဖို့တောင်းဆိုချင်ပါတယ်။ကဲဒီလိုဆိုရင်စက်တန်းဆက်လိုက်ကြအောင်နော်။ဆလန်ဆာမှာတော့မိအားဒီမိုင်းနေစနေရာကြီးကိုရည်တာနေခဲ့ပါတယ်။ဒီမိုင်းယောက်ျားဟာစေမှုစာမစားတဲ့ဒေါသလေးများလားလို့တွေးချင်းတွေးနေမှာပေါ့။မိရဲ့ဒေတာလုံးကယောက်ျားဖြစ်သူကိုအဲဝတ်ချိုးပေးရတယ်၊ဖနက်စီဖို့ပြင်ပေးရတယ်၊အဝတ်လည်းမိဖို့တိုင်တလောက်ပါပဲ။ကိစ္စများမလို့ရဘူးလေဗျ။ဒါပေမဲ့လည်းယောက်ျားဖြစ်သူကသူ့စေမှုစာကိုတစ်ခါလေးတောင်မမြင်တော့ကြောင်းစိတ်တော့ကရောက်ပြီးစိတ်ကြစားဖြစ်နေခဲ့တာပေါ့။သူ့မှာအတငယ်ချင်းနေငယ်တော့ရှိတယ်ဗျ။သူတငယ်ချင်းတွေကိုအင်းလေခေါ်တဲ့အခါဆိုရင်သူတငယ်ချင်းတွေကသူ့ဘောဘလောက်တာကြောင်းသူ့အညီဘလောက်ကောင်းကြောင်းတွေပဲပြောနေကြတာပေါ့ဒါပေမဲ့လည်းစေမှုစာမစားတဲ့ရောက်ချက်ဖြစ်သူကြောင်းစိတ်ညစ်နေရတာကိုတော့ဘယ်သူမှမသိခဲ့ကြပါဘူးဒီလိုနဲ့ဒီဖြစ်ရှင်ဝင်နေတဲ့မိအားတနေ့မှာတော့စစ်တပ်ဘောတစ်ခုအနေနဲ့တခုလုံးမယ်ဆိုပြီးကြံပါတော့တယ်ဒီလိုနဲ့ကုတရှင်အနာမချင်မရဲသွားပြီးအပေါ်ငွေရမှုချက်မှလည်းဝဲအကြောင်းတွေထွေရောက်နေတဲ့ကြာကြာရဲဆိုပြီးပြောလိုက်ပါတယ်ကုတရှင်ကအသာတကြီးခွင့်ပြုရတာကြောင့်မိအေးလည်းမီနီမန်တစ်ခုရဲ့ရှေ့မှာဝဲဥချောင်းတွေစားရောက်လာတယ်။ဒီလိုနဲ့တနေ့မှာရုပ်ရှင်ပုစံမှာတူဖြစ်တဲ့ဒေါ်သရီမီကအဲဒီဆိုင်ကိုဇီလာဝဲတယ်။ဒေါ်သရီမီကမိအေးရဲ့ပြုစင်ပုံတွေကိုမြင်သွားပြီးတွေ့တွေ့ချင်းမှာပဲမိအေးကိုမင်းသမီးလို့ဖို့ကန့်လန့်လိုက်တယ်။မိအေးကအစာပိုင်းမှာရှစ်တလူလိုချောက်တလူလိုအမူအရာပြခဲ့ပေမဲ့နောက်ပိုင်းမှာတော့ဇက်ခွင့်နဲ့အဝင်အောင်တရားဆောင်ပြနိုင်ခဲ့တယ်။တပြေပြေတရားဆောင်ကောင်းလာတဲ့မိအားနောက်ပိုင်းမှာတော့ဝဲအုပ်ချုပ်တွေကိုတော့ရောက်ချလေးတွေစားခြင်းစပွဲဖြစ်အောင်ရုံနဲ့လာတယ်။နောက်ပိုင်းမှာတော့မိအားဝဲအုပ်ချုပ်တွေပါမကသူ့အုပ်ချုပ်မစားတဲ့စစ်မှုစာတွေပါထုတ်ရောင်းပြီးဈေးခွက်ချက်ထင်လာပါတော့တယ်။ဒီလိုနဲ့ဒီနေ့မှာမိအားဝဲအုပ်ချုပ်တွေရောင်းရင်းနဲ့သူ့တဲ့စီနီယာကျတဲ့ဆရာမကြီးမိချန်နဲ့တွေ့တော့ခဲ့တယ်။မိချန်ကဒီနေ့ပိုင်းမှာကျန်နေပြီမို့ဝိစာပဲယူရှင်နေတဲ့မိအေးကိုလည်းပြင်ရည်တွေဆက်တင်ပေးမယ်ဆိုပြီးသူ့ကလပ်ထဲခေါ်တော့ခဲ့တယ်။မကြပါဘူးကလရောက်ချင်းမှာပဲမိအေးကိုအခန့်တက်ဆိုပြီးလွတ်တွေ့ကြပညာရေးတွေစတင်ပါတော့တယ်အဲဒီမှာသူတို့ကိုလာစားတဲ့ပဲကြီးတွေကစာပြီးနားမလဲလို့ပြီးဖက်ဆန်ပြေးမရှင်းပဲလက်ပြမယ်လုပ်နေတာမဦးမလဲမိအေးဟာအာနာနာနဲ့ပြောမထွက်တဲ့ဖြစ်နေပြီမဲ့ဆရာမကြီးမိချန်ကတော့တမလို့လို့ရကောင်းလားဆိုပြီးလာစားတဲ့ငနေနှကောင်ကိုတီးထည့်လိုက်ပြီးဖက်ဆန်နဲ့တောင်းထားလိုက်တယ်ပြီးတော့မိအေးကိုလည်းပြောလိုက်သေးတယ်အာနာရင်ခပ်ဖက်တဲ့မိအေးရဲ့ကိုယ်တော်ဘာယာကိုလေးလာလိုက်စားခွင့်ရနေပြီမဲ့လက်ရှိဘဝကိုလည်းမိထားလို့မရပြန်တဲ့မိအေးဟာအင်းရောက်ချင်းမှာတော့ကေမဖြစ်သူပြန်လာချင်းနေပြီမို့အဝတ်ရှော်မိဖို့တိုင်ဖိနန်စီအလုပ်တွေနဲ့အလုပ်သုံးစင်နေခဲ့ပါတယ်ဘာမှမသိတဲ့ကုတရှင်ကြီးကတော့အင်းမရောက်ချင်းမှာမိမင်းလည်းဖြစ်ကလူချောင်းနေတဲ့မိမင်းနာကိုကြည့်ပြီးအာနေနေလာမိမရဲ့ပြုပြပြောဖြစ်နေပါလို့တော့ပြောလိုက်ပါသေးတယ်မိရဲ့စိတ်ထဲမှာတော့ရောက်ချက်ဖြစ်သူကုတရှင်ရဲ့ကိုဖို့တပြီးစမှုစားကြောင်းချင်းပညာရေးတွေပြဖို့စိတ်ထဲတဲ့တပတ်တော်ဖြစ်နေခဲ့ပါတယ်တိုင်းမလဲရောက်ချက်ဖြစ်သူကုတင်ရှင်ရဲ့ ADS ရဲ့အမှုရာကြောင့်အထာမများတော့ခင်ပါပဲဖြစ်တဲ့များကိုစိတ်ထဲမှာထားကမိုးလင်းသွားခဲ့ပြန်ပါတော့တယ်ဆရာမကြီးအစဉ်ဖြစ်သွားပြီဖြစ်တဲ့မိအေးကိုရုပ်ရှင်ပရိုဂျူဆာမှဒေါ်သရီမေကအလုပ်ပြန်ကလန့်ချိန်မှာတော့ပြုံးမဆုံနိုင်ဖြစ်သွားခဲ့ပြီးဆရာမကြီးရဲ့အချိန်မှာလည်းအားလုံးရဲ့ဘက်ဆက်အဟောင်းသားဖြစ်အောင်ပြီးပြန်တရားဆောင်ပြလိုက်ပါတယ်ဆရာမကြီးအစဉ်ဖြစ်သွားပြီဖြစ်တဲ့မိအေးဟာအရင်လိုကောင်းလေးတွေကိုအလကားမချိတော့ပဲပိုက်ဆံကိုအရင်တော့ပါတယ်တိုင်းမလဲဝန်ဆောင်ကားကိုတော့တရတာနေမျက်မစိုးအသက်မထားဝင်ရတဲ့မိအေးကို customer ကိုကြီးတယောက်က run တလုံးစိုးအဆင်ပြေလာလို့မိချင်မှာတော့လုံကား okay ကြောင့်ပြပြောခဲ့ပြီးအာဝါပြီးတော့ဟာပြလို့ကြပါတယ်ဒီနေ့မှာတော့မိအေးဟာသူ့ကိုနာမည်ကြီးလို့မှအလုပ်ခံခဲ့တဲ့ဆရာမကြီးမိချန်နဲ့ပြန်တွေ့ပြီးမိချန်ကမိအေးကိုအင်းလေးခေါ်လိုက်ပါတယ်မိချန်ရဲ့အကြောင်းခြေစားကောင်းဆုံးသိထားတဲ့မိဖြစ်သူကမိချန်ရဲ့အဲ့တဲ့မိအေးကိုလည်းစိတ်မစားသေးတာလို့ပြောပြနေတဲ့မိလိုက်ပါတယ်မိဖြစ်သူရဲ့စကားတန်းကြောင့်မိချန်ကစိတ်တူတူလာပြီးမိဖြစ်သူနဲ့နှစ်ပတ်သက်မဲ့တကယ်ကယ်လုံနေတော့ကြောင့်မိအေးတို့တစ်တိုက်ကတော့မနေဆွဲလိုက်ရသေးတယ်အင်းနဲ့ဆင်ပြီးပြောတယ်မိချန်ဟာနောက်ဆုံးမှအိမ်ပေါ်ဆင်းလာလိုက်ပြီးသူ့လူရင်းကြားကုမ္ပဏီဖြစ်တဲ့မြောက်လို့ရှာရဖွင့်မှာပဲမိအေးတို့တစ်တိုက်နဲ့တူနေတော့မယ်လို့ဆုံးမြလိုက်တယ်ခေါ်တော့မိချန်ကမိအေးကိုအလို့ရေးကြီးကြီးချိုးဆောင်ကုတုံမောင်နဲ့မိဆက်ပြလိုက်တယ်ကုတုံမောင်ကအခုမှရောက်ခါစားမို့အပြုစင်လေးလို့ဟန်ဆောင်နေတဲ့မိအေးကိုအလို့ရဲ့သဘောသဘောများကိုရှင်းပြလိုက်တယ်စီနီယာမမကြီးများကလည်းမိနေစင်လေးမိအေးကိုမိဆက်ပြပြီးပြင်ရည်တွေတင်ပေးဖို့မိအေးတငယ်ချင်းကုရှိကြီးကပြောပါတည်တယ်
လူညစီကျိုးဆောင်ကုတုမောင်ကလည်းခဏနေရင် BNB လို့လူခုလက္ခဏာကြောင့်မိကိုလည်းထိပေးမဲ့ကြောင့်ပြောနေသေးတယ်။ခဏကြတော့မိချမ်းတရား BNB လုပ်ငန်းရှင်တွေရဲ့လောက်ကလည်းမှုကိုရလိုက်ပြီးအချင်းကိုတက်ပတ်ထားတဲ့မိချမ်းဟာအချင်းချင်းဆုတူလို့ပဲအလုပ်လုပ်ဖို့ထွက်သွားပါတော့တယ်။နေကုန်းကလည်းစေနာတရတရားထက်တဲ့စက်မှုတွေမှလည်းမိချမ်းဟာ BNB customer ကိုကြီးရှိရောက်မှတော့ကိုကြီးစားကိုကြီးစားဆိုပြီးအတွင်းချင်းနေပါတော့တယ်။ဒါပေမဲ့လည်း BNB customer ကိုကြီးကအရင်ကတည်းကမိချမ်းရဲ့ဒီလေးရာဒီစမှုစားတွေပဲစားနေကြတာမျိုးညီငွေနေဖြစ်တဲ့ကြောင့်အလုပ်ရည်ရည်ချိုးဆောင်ကုတုမောင်စီဖုန်းလိုက်ဆက်ပြီးစစ်သားစမှုစားဘူးနေနေရရင်စားခြင်းကြောင့်လမ်းပြောလိုက်တယ်။တဖက်ဖုန်းပြောတဲ့ရဲ့စကားဆုံးမှာတော့ကုတုမောင်ကအသက်ဆက်ဆက်စမှုတွေမှလည်းမိအေးကို BNB customer ကိုကြီးစီပို့ပေးဖို့ဆုံးပြလိုက်တယ်။မိအေးတရားလုပ်ငန်းခွင်နဲ့ရောက်မှာတော့လုံးဝမတင်ထားတဲ့ဖြစ်ရတခုနဲ့ကြုံမှာတော့လေ။အဲဒါကတော့သူမစ္စရှေးရောက်နေတဲ့ BNB customer ကိုကြီးဆိုတာသူ့ဘဝရဲ့အလိုချင်ဆုံးအတော်သားဆုံးသောကြွေးခြင်းနဲ့ရှောင်းနေသူဖြစ်တော့သူရှိလေစာရေးဆရာကြီးဖြစ်နေကြတော့ပါပဲ။ဟုတ်ပါတယ်ဂျပန်နိုင်ငံရဲ့နာမည်ကြီးစာရေးဆရာစမုဇာမဆာရတဲ့စာရေးဆရာလို့မိအမေတို့တဲ့တက္ကသိုလ်တို့ရှိကြီးဖြစ်နေကြတာပါပဲသူချလင်းလင်းတော်မောင်စာရေးဆရာကြီးကုတင်ရှေဟာအပြင်းစားတွေခိုးစားတဲ့ကျောင်းတော်ကျေးဇူးတော်ကမ်းအတိုင်းတော့မှာတော့မိအေးဟာယူဆမရဖြစ်သွားခဲ့ပါတယ်အဲဒီနောက်မှာမိအေးကအိမ်မဆိုးအမေပုံဆောင်တဲ့ကုတင်ရှေကိုစမုဇာတင်တို့ချို့ဖို့လုပ်ပါတော့တယ်နေကမြင့်မှန်အနေကြီးတက်ထားတာကြောင့်မိအေးမမသိတဲ့ကုတင်ရှေဟာစမုဇာကိုပဲအားရပါအားစားနေခဲ့တယ်မိကလည်းဒါမျိုးတော့အပြေးရမလဲဆိုပြီးနောက်ဆုံးမှာသူ့ရဲ့နေကမြင့်မှန်အနေကြီးကိုခွာကြပြီးသူ့ကိုယ်သူကုတင်ပြလိုက်တယ်အိမ်မှာစမူစာမကြွေးရတာကြောင့်အိမ်ပဲတပြေးစမူစာခိုးရောက်နေတဲ့မိအေးအဖြစ်တဲ့နယ်ကိုတိတိကျကျနောက်မှာတော့ကုလူရှင်ကြီးကလည်းစိတ်တူကြီးတို့သွားပြီးမိအေးနဲ့သူ့ဘုံတော်တွေကိုရှိသမျှပတ်စံလို့နဲ့ပြေပေါ်ပြီးမောင်းတို့ပြလိုက်တယ်။မိအေးနဲ့မိချမ်းတို့ဟာအဲဒီကထွက်လာပြီးအပြင်ရောက်မှာတော့မိအေးကမိချမ်းကိုသူ့ယောက်ျားကိုသူ့ရဲ့အရင်နှစ်ပါးသားအကောင်လာဆိုပြီးပြေသနာရှာပါတော့တယ်။ကက်ကလန်မလေးမိချမ်းကလည်းမိအေးကိုရွေးတဲ့အနေနဲ့အခန်းထဲမှာချိန်ရခဲ့တဲ့ကုလူရှင်ထံတပံပြန်သွားပြီးတခန်းစဉ်နှစ်ပါးသောကပြလာပြပါလေ။ဒီတစ်ခါမှာတော့မိအေးကမခံမရနိုင်အောင်စိတ်တူကြီးတို့သွားပြီးယောက်ျားချင်းနဲ့တခုလည်းဖြစ်နေတဲ့မိမသားတယောက်ရဲ့ဒေါသကိုပြတဲ့အနေနဲ့မိချမ်းကိုတော်လဲကစမတောင်းချပါတော့တယ်။ဒေါသလျောပေါကွနေတဲ့မိအေးဟာနောက်ဆုံးမှလက်လုံးချွတ်သွင်းနေပြီးမိချမ်းကိုအသက်ထွက်တီးထီလဲပြညတဲ့မိရဲ့ဖြစ်သွားပါတယ်။ယောက်ျားဖြစ်သူကုတင်ရှင်ရဲ့အချစ်ကိုလည်းမရမိချမ်းကိုလည်းတမ်းမိရဲ့ဖြစ်သွားတဲ့မိအေးဟာနောက်ဆုံးမှလမ်းမပေါ်မှာပဲနေထိုင်ကျစားတဲ့ညီငယ်မလေးဖြစ်သွားပါတော့တယ်။ပြောချင်တာကတော့မိမရှိတဲ့ယောက်ျားတိုင်းဟာဝန်ငယ်ရဖို့ဘာမှမလုပ်တတ်ခင်တော့အနည်းဆုံးတော့မိမဖြစ်သူကာမစင်တာဆေးချင်တာမှရှိအောင်အရင်လုံဆောင်ပေးတဲ့ကြောင့်အထူးကျန်ပြင်းနဲ့ဒီဇလန်ကိုဆုံးသက်ပြရစေခင်ဗျာ။တင်ငချင်းနေနဲ့ဒီလိုဇလန်ကောင်းတွေစဉ်စဉ်ပြောင်းနောက်ထပ်လုပ်တယ်ဆိုတော့ကျွန်တော်ရဲ့ channel ကို subscribe နဲ့ notification နေထားဖို့ထပ်ဆင်းအကြံပေးပါရစေခင်ဗျာ။အဆုံးထိကြည့်ပြီးလို့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။